အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ခြေပရိသတ်ကြီးများအတွက်အားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်ကြီးရေမင်းရွယ်ထွန်းကတော့ပရိသတ်တွေချစ်ခင်ရတဲ့အမှုပညာရှင်အမျိုးသမီးတွေကတယောက်ဖြစ်ပြီးဇလန်တော်တွေမှာလည်းရခုခဲ့သူပါခင်ဗျာအမြဲပျော်ပျော်နေတတ်တဲ့စားနောက်တတ်တဲ့မင်းရွှေထုံးကိုနုပညာမောင်နှမတွေကလည်းချစ်ခင်ကြတာပေါ့ခင်ဗျာ။ဒါအပြင်လိုက်စေးလေးတွေလည်းပြုလုပ်လျက်ရှိပြီးအနုပညာအလုပ်တွေကိုတော့ရည်နာထားတာပဲဖြစ်ပါတယ်။ single mother အဖြစ်ရည်တည်နေတဲ့မင်းရွှေထုံးကတော့သူမရဲ့ချစ်သူတစ်ကိုတရားဝင်ချပြလိုက်ပြီပဲဖြစ်ပါတယ်နော်။မင်းရွှေထုံးကနိုင်ငံခြားမိသားတွေလိုချောမောလာတဲ့ချစ်သူကိုပိုင်ဆိုင်ထားတာပဲဖြစ်ပါတယ်။ပရိသတ်နဲ့မေဆွေတွေကလည်းဂုံးပြူစကားပြောခဲ့ကြတာပေါ့ခင်ဗျာတကယ်ကိုအမိုက်စာပရှင်နေနဲ့မိမိုက်ကလိုက်ဖက်ညီလာတဲ့မင်းရွှေထုံးတို့ဇုံတွဲကိုပရိသတ်တွေတည်အောင်ကျွန်တော်ချပြလိုက်တာပဲဖြစ်ပါတယ်